ရင်းကြီးဆွေးနွေးပွဲတွေပြစ်ခတ်တိုက်ခိုက်မှုရစေရင်ညိနိုင်မှုတွေဇက်တိုက်လုံနေကြသလိုတချိန်တည်းမှာပဲစစ်ဘေးရှောင်ဒုက္ခသည်တွေနေရပြန်နိုင်ရေးဆွေးနွေးညိနိုင်မှုတွေလည်းရှိနေပါတယ်စစ်ဘေးရှောင်တွေကလည်းနေရရင်ကိုပြန်လည်နေထိုင်ကြသလိုတစ်ဖက်မှာလည်းစိန်ခေါ်မှုတွေအများကြီးရှိနေပါတယ် နေ့တွေကြာလာတာနဲ့အမျှကူညီထောက်ပံ့မှုတွေရော့နေလာပါတယ်။ကူညီမှုတွေမရှိတော့တဲ့အတွက်စည်ရေးအရအေးချမ်းမှုလုံခြုံမှုမရှိပေမဲ့လည်းနေရက်ကိုပြန်သွားတဲ့သူတွေရှိနေသလိုတက်မတော်နဲ့ရက်ဘက်ဖွဲ့စည်းတွေရဲ့ကူညီမှုနဲ့မိမိသဘောဆန္ဒလျောက်နေရက်ပြန်သူတွေလည်း2019ခုနှစ်ထဲမှာရှိလာနေပါတယ်။မူဆယ်မျိုးက KBC စစ်ဆောင်စခန်းက18,120ကျော်ကတော့အကူအညီပေးမဲ့သူတွေမရှိတော့တဲ့အတွက် နေရရင်ကိုပြန်ဖို့ဆုံးဖြတ်ပြီးတဲ့နောက်အသင်းတော်ကအမှုတော်ဆောင်တွင်ဒေသအတွင်းကပရဟိတအဖွဲ့တွေရဲ့အကူအညီနဲ့စစ်ရေးမတည်ငြိမ်သေးတဲ့မုံဘော်ကျေးရွာလေးစီကိုမေလအတွင်းမှာပဲပြန်သွားကြပါပြီ။တချိန်ထဲမှာပဲနမ်ခမ်းမြို့ကကျော်တူးစစ်ဆောင်စခန်းကစစ်ဘေးဒုက္ခသည်တရာကျော်ကလည်းဒီလတဲမှာပဲနေရရင်ဖြစ်တဲ့မန်ငံရွာကိုပြန်သွားကြပါပြီ။ နမ်ခမ်းမြို့မှာတော့စစ်ဘေးရှောင်စခန်း6ခုရှိပါတယ်။နေဝင်းနီ၊ဂျော်ဝမ်းနဲ့ဂျော်တူး၊ပန်လုံ KBC စစ်ဆောင်စခန်း Saint Thomas နဲ့နမ်ခမ်းမြို့ပြင်ကမိုင်းဝီစစ်ဆောင်စခန်းတို့ပဲဖြစ်ပါတယ်။နမ်ခမ်းမြို့ကစစ်ဘေးရှောင်တချို့ကတော့နေရပြန်ဖို့အကြိမ်ကြိမ်ကြိုးစားကြပေမဲ့ဒီနေ့ချိန်ထိပြည်နယ်နေရာချထားရေးအတွက်တော်လကားတောင်းရွှေ့ရေးအတွက်တော်လကားကူညီပေးမဲ့သူတွေမရှိတာကြောင့်မပြန်ရသေးပါဘူး။ကျွန်တော်စခန်းဂျော်တိစခန်းကတော့ပြန်ဖို့အခြေအနေမရှိသေးဘူး။ မရှိသေးဘူးစာတကယ်တိုက်ပွဲဖြစ်နေတဲ့ရှေ့တန်းကချင်ပြည်နယ်မန်စီမြို့နယ်ဟာဖြစ်နေတဲ့အခါပြန်လို့မရဘူး။ရွာကတို့ရွာလေးတကယ်ပြန်မစလဲပြည့်စည်ကုန်ပြီ။ပြည်ရင်လုံခြုံမှုကမရှိသေးဘူးဆိုတော့ကျွန်တော်နေတော့ငင်းချမ်းရရပြီးနောက်ပိုင်းမှာဒီမိုင်းကိစ္စအကုန်ရှင်းပြီးပြီဆိုမှဟုတ်အဲ့ဒီရွာတမှာတပ်စခန်းချထားတဲ့ဟာရုပ်သိမ်းပြီးပြီဆိုမှကျွန်တော်ကပြန်လို့ရအောင် ကျမတို့ဖြစ်စေချင်တာကအစွေရဆိုရင်တစ်ဖက်စလုံးပေါ့နော်ဆံကအဲ့လိုမျိုးလုံချုံရဲတယ်ကောင်းကောင်းလေးရဖို့ပေါ့နော်အဲ့လိုမျိုးပြန်လို့ရှိရင်ကျမတို့မှခေါက်သွားကြုံနေတယ်ဒီဘက်စစ်ဖြစ်လို့ရှိရင်ကျမတို့ရွာမှာဆိုအပေါ်လို့စစ်တာတွေပြီးပဲအဲ့လိုမျိုးကျမတို့ရွာကျမရွာပြန်နေခဏတစ်ချို့ပြန်နေချိန်မှာတော့မှသူတို့ကကျမကိုမင်းရည်အိမ်မှာစစ်တာလုပ်တဲ့လူမရှိဘူးကျမတို့အိမ်မှာအဲ
sini. Si le, tu le, elok nyobi we. Cuma le ni le, si bo semua ni le, ni le, kena ya jalur sini. Biar di sana ni dia, jangan topi ayam. Tadi ni tu ingat juga we. Elok nyobi cuma, mungkin ni bo siapa lo, elok biar juga le, lo cuma jam ni lo, elok lo nyobi ni bo semua, tu lo elok nyobi. มาเราเองมาเลยอ่ะก็ลูกชิ้นอะไรเนี่ยตะก้าว่ะจิ้มเป่าหรือเปล่าเนาะคือลูกเรียนเล่มเดียวเท่ากับด้วยอย่างนี้ส่วนปลายก็ทราบว่าเนาะเอลูกอยู่เด็กก็ลูกอยู่จ้าแบบถ้าเราในวันนี้เปล่าเสียงสแกมาตัวเรียร์เราเนี่ยเปลี่ยนผู้จัดลงว่ามาพิจารณาดีๆดีมีเนี่ยก็เลยจะอันเปล่าใจน่ารู้ไปเนี่ยผมไม่มีพิจารณาสันนิบุกันเลยแค่พิจารณาไป จะมารับเช่นไหนนะสิน่ะย้อนไปยังจีนเนี่ยมีมีอะไรเช่นนี้ไปว่าจะมารับเปลี่ยนไหมก็ยังมันเลยสิบ้าไปใส่ใส่เอาถึงนะอ่ะคุยจะรอจะมาเสียเปล่าไหมสิป่าเดิมมันจะจมอยู่ใช่ก็เลยเดือดร้อนก่อน กระเช้าบินเนี่ยมันสีมิวเนี่ยโอลันบาจิว่าเอาสุดเรื่องงานในนำคำยูโกเสียงลาดูเรื่องการอ่อนในวันนี้เสียงสังข์ก็ทวีติ้งสังข์คุลงในใจอาบาร์เร่เสบียงในนี้เนี่ยตัวใหญ่ดีตาโกเปลี่ยนเลนในไทยบอกเสียงมันเปลี่ยนจังโอเอ็นเนี่ยเลยเสบวยจวนเพื่อสีดวบีเพื่อเจ้าเนี่ยและชีเชียงมาเลยเต็มร้องงานในอายุทาร์เร่จวนในยับยังยี่ลงว่ามันเปลี่ยนในเดือบุลุเปลี่ยวบาร์เร่ ในจุดจัลลาร์เนี่ยมีกุญแจทับมือเรียนในลาบาร์เรดูเรื่องเสวยจามูเล่เต็มชีรบุลุสู้จ้าบาร์เรดูข้าเด็กคนนี้มาเนี่ยรับพิจารณามีมีเรื่องเนี่ยเองมาเนี่ยชีนีลาบลูมาลุลลามูมชีดลูกระชากแค่เครื่องควยช้าเสสันขยามูเรื่องชีนีเรลูเล่ดูข้าเดือดกับเยาวาร์เร
လိုပြောမလဲကိုယ်လည်းဒါစိတ်တက်ကြတာပေါ့ဒါလည်းစိတ်ညစ်တယ်ပေါ့အမျိုးတွေဝမ်းနေတယ်ပေါ့နော်တို့အမျိုးအာကျွန်တော်ဒီခွဲခြားလိုက်ရတယ်ခွဲခြားခံရတယ်ကျွန်တော်ကဒုက္ခတဲ့ဖြစ်ရတယ်ဆိုတော့တို့ကခွဲခြားတယ်အမျိုးစိတ်လိုမလဲစိတ်အငယ်ပေါ့နော်ကျွန်တော်တို့အမျိုးတော့ဖြစ်တယ်ပေါ့အစိုးရထိန်းချုပ်ရာဒေသတွေမှာရှိတဲ့စစ်ဘေးရှောင်စခန်းကစစ်ဘေးရှောင်ပြည်သူတွေလိုပဲ KO KA ထိန်းချုပ်ရာနေရာမှာရှိတဲ့စစ်ဘေးရှောင်စခန်းကဒုက္ခသည်တွေကလည်းရောက်များစွာသောအခက်အခဲတွေရှိနေကြပါတယ်။ကျမစိတ်ထဲမှာခံစားတာစန်ဒီပစန်ဒီမရှိဘူးဆိုတော့ဘယ်လိုနေမလဲဆိုရင်တော့ကျမအိတ်မပြောစားမပြောအဲ့လိုဖြစ်တယ်နော်ဘယ်လိုနေမလဲဆိုရင်ကလေးတွေလည်းကြောင်းနေတယ်ဆိုရင်တော့ပစန်ဒီလည်းမရှိဘူးဆိုတော့ကိုယ်လက်ထဲမှာပဲစားမရှိဘူးဆိုတော့ကိုယ်လည်းစိတ်မပျော်ဘူးအဲ့လိုခံစားတာအစိုးရဟိုဘယ်လိုပြောမလဲဒီလိုတိုက်ပွဲမဖြစ်အောင်နော်ကောင်းကောင်းမွန်မွန်နေအောင်အဲ့လိုပြောချင်တယ်အေးဟိုတော့ပြန်ချင်တယ်ဒါမဲ့မိုင်းတွေရှိတယ်မိုင်းတွေရှိရင်ကြောက်တယ်ကချင်ပြည်နယ်အတွင်းကတက်မတော်နဲ့ KIO KIA တို့ကြား2012ခုနှစ်ကစပြီးတကြောပြန်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ကျေးရွာပေါင်း300နီးပါးကဒေသခံ3000ကျော်တို့ကစစ်ဘေးရှောင်နေကြရတယ်လို့ကုညီကေဇေရဲ့အဖွဲ့တွေရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။သူတို့တွေဟာစစ်ဘေးရှောင်စခန်းတွေမှာစာဝတ်နေရေးအခက်အခဲများစွာနဲ့နေထိုင်နေကြရတာပါ။ကချင်ပြည်နယ်အစိုးရအဖွဲ့နဲ့တက်မတော်ရဲ့အစီအစဉ်နဲ့2019ခုနှစ်ဇန်နဝါရီလ30ရက်နေ့ကတည်းကစစ်ဘေးရှောင်150ခန့်ကိုနေရက်ကိုပြန်ပို့ခဲ့ကြပြီးတော့မတ်လ5ရက်နေ့ကတည်းကစစ်ဘေးရှောင်900ကျော်တို့ကနမ်ဆန်ရန်ကြီးရွာကိုပြန်သွားကြပါတယ်။ပြန်လည်နေထိုင်သူတွေအနေနဲ့တောင်ယာလဲယာတွေကိုလုတ်ကင်ခွင့်ရွာပတ်ဝန်းကျင်မှာရှာဖွေစားသောက်ခွင့်တွေမရရှိကြသေးပါဘူး။သူတို့နေထိုင်ကြမဲ့အိမ်ပတ်ဝန်းကျင်လောက်သာမိုင်းရှင်းလင်းရေးတွေလုပ်နိုင်သေးတာဖြစ်ပါတယ်။သမရဦးဝင်းမြင့်ရဲ့မတ်လကုံပိုင်းကကချင်ပြည်နယ်ခီးစဉ်အတွင်းမှာလဲစစ်ဘေးရှောင်ပြဿနာဟာအရေးကြီးတဲ့ပြဿနာတစ်ခုဖြစ်ကြောင်းသူတို့ရဲ့စာဝတ်နေရေး၊ကျန်းမာရေးကိစ္စရပ်တွေကိုအထူးဂရုပြုဖို့လိုအပ်ကြောင်းနဲ့နေရက်ပြင်ကျင်သူတွေအတွက်လဲကူညီပံ့ပိုးပေးကြဖို့တိုက်တွန်းပြောဆိုခဲ့ပါတယ်။ကချင်ပြည်နယ်မှာရှိတဲ့နောက်ကြီးမားတဲ့ပြဿနာတွေရှိပါတယ်။ဒါစစ်ဘေးရှောင်ပြည်သူတွေရဲ့နေထိုင်ရေးပြဿနာဒီလိုစစ်ဘေးရှောင်တွေရဲ့ကျွန်တော်တို့ဒီနေထိုင်ရေးမှာကြားမရရအရေးကြီးပါတယ်အခုနပြန်လည်နေရာခြားတိုင်းရှိပါတယ်ဒါကတော့သူတို့ဟလာပြန်လို့ရတယ်နိုင်ငံပြည်ထောင်စုအဖွဲ့ကပြန်လည်နေရာခြားတာဖြစ်မယ်အဲဒီမို့ဘူးသူတို့ဘောနဲ့သူတို့ပြန်လည်ရွှေ့ပြောင်းပြီးတော့နေရာသစ်မှာနေချင်တာရှိကောင်းရှိမယ်အဲ့လိုရှိတယ်ဆိုလို့ရှိရင်လည်းတတ်နိုင်တယ်ဗျာကာကွယ်ရေးရောလူညုံရေးရောစသဖြင့်သူတို့ရဲ့နေထိုင်ရေးရောကျွန်တော်ကူညီပေးစီလိုပါတယ်အမျိုးသားပြည်လဲတင်းမြေရေးနဲ့ငြိမ်းချမ်းရေးဗဟုဌာန NRPC နဲ့ကချင်ဒေသရှစ်ရှောင်ပြည်သူများအရေးကူညီစောင့်ရှောက်ရေးကော်မတီ KHCC တို့တွဲဆုံဆွေးနွေးကစစ်ဘေးရှောင်တွင်ပြန်ရမယ့်နေရာဒေသတွေကိုချမှတ်ဖို့ညှိနှိုင်းတိုင်ပင်နေကြပါပြီကျွန်တော်ဒီ working committee ဖွဲ့တယ်ဥမာဒီ NRPC က working committee ရဲ့ကျွန်တော်တို့ဒီ KHCC ကရဲ့GST ဘက်ကရဲ့နောက်အစိုးရဘက်ကရဲ့ဒီပြည်နယ်အစိုးရဘက်ကနေဒီ working committee တွေကကျွန်တော်ဒီစီဝေးရှိတယ်အဲစီဝေးကနေတို့ချမှတ်သွားပြီးလုပ်ဆောင်သွားဖို့ဖြစ်တယ်ကျွန်တော် working committee မှာစီဝေးတိုင်ပြင်ပြီးမှပဲကျွန်တော်နေရာတွေချမှတ်မယ်ပြီးမှဘယ်လိုလုပ်ဆောင်သွားဖို့ဆိုတာကတော့ဒီအစိုးရရဲ့အုပ်ချုပ်မှုရန်တရားပါမယ်ဥပမာပညာရေးတို့ချမှတ်ရေးတို့ပေါ့နော်အဲ့ဒါဒီအားလုံးကျွန်တော်ဆွေးနွေးပြီးမှပဲကျွန်တော်ဒီcases in the NRPC တွေတဘောတူညီမှုအရနေရပြန်ဒီ IDP ရဲ့အစီအစဉ်ကိုအမှတ်ဆလို့ရမှာဖြစ်ပါတယ်ဒုက္ခသည်တွေနေရပြန်နိုင်ရေးအစိုးရတာဝန်ရှိသူတွေကအခုလိုမျိုးကြိုးပမ်းနေကြတဲ့အပေါ်ဝမ်းသာကြောင်းဒါပေမဲ့လည်းနေရပြန်ရေးစိတ်ချရတဲ့အနေထားမှသာပြန်ချင်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်မြန်မာအိမ်တစ်ခါတည်းတော့ကြည့်မယ်ဆိုလည်းမပြန်ခိုင်းဘူးကမာရရန်တော့အဲ့တမတ်တော့ဖြစ်သွားလို့ရတယ်နော်နော်ကဟာဒီဖြစ်သွားမယ်ဆိုတော့လက်မထိုးထားရမယ်အပြန်ရက်ပြန်လည်ရတယ်နော်ဒါအဲ့ဒီမှာသွားနေလို့ရတယ်အခုဒီမှာတော့နေတဲ့နေရာစတော့ဟာဗမာစတက်ကြီးနေခိုင်းနေလို့တန်းနေရတယ်တော့စီရင်ရစိတ်ချမှုလုံခြုံမှုငြိမ်းချမ်းမှုရှိတဲ့ကြေးရွာတွေကိုကနဦးအနေနဲ့ပြန်ပို့နိုင်ရင်စီစဉ်သွားမှာဖြစ်ပြီးနိုင်ငံတကာစံချိန်စံနှုန်းနဲ့အညီဂုဏ်သိက္ခာရှိရှိနေရပြန်နိုင်ရင်ပြည်လည်ထူထောင်ရေးလုပ်ငန်းတွေကိုလှုပ်ဆောင်သွားမယ်လို့ KHCC ကပြောပါတယ်ဒီခုနပြောတဲ့တိုင်အစိုးရနဲ့ KAO နှစ်ဖက်တဘောတူညီမှုဒီဆိုပေါ့ဒီ
no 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 ne phe apit khaya sei tbo tu nyi mu paw ma le mu ti de tit ka ro a da ai di paw ma ro di patthama paw naw dutiya ga ro pribhakha phit bin mae le pyan lo ya de niya ri ko ywe che bi ma pyan mu di a che ne che paw ma naw naw so ne che ga ro nay naga ye aku nyi ko set let bi ma ho ya shi ye ho phit nai mae di phit sin de ma chan lo lou song taw bu shi ba de April 26ရက်နေ့ရက်လည်းနေပြီးတော့မှ KCC နဲ့ NRPC တို့တွဲဆောင်ဆွေးနွေးခဲ့ကြပြီးစစ်ဘေးရှောင်ပြည်သူတွေဘေးကင်းလုံခြုံစွာနေရပြန်နိုင်ရေးအတွက်သက်ဆိုင်ရာအဖွဲ့အစည်းတွေကလူသားချင်းစာနာထောက်ထားပြီးကူညီပေးကြဖို့ဆွေးနွေးခဲ့ကြပြီးတော့ရှေ့ဆက်လှုပ်ဆောင်ရမယ့်ကိစ္စရပ်တွေကိုအချက်၅ချက်သဘောတူညီခဲ့ကြပါတယ်စစ်ဘေးရှောင်ဒုက္ခသည်တွေအတွက်စိန်ခေါ်မှုတွေကအများကြီးရှိနေပါတယ်။စခန်းတွေမှာနေတဲ့အချိန်မှာလည်းလူသားချင်းစာနာထောက်ထားမှုအကူအညီတွေညှော့နှဲသွားတာတွေကြောင့်သူတို့အတွက်စစ်ဘေးရှောင်စခန်းတွေမှာဆက်နေဖို့အခက်အခဲဖြစ်စေပါတယ်။တစ်ဖက်မှာလည်းနေရရင်းကိုပြန်ချဖို့အတွက်ဆိုရင်ဘယ်အဖွဲ့အစည်းကမှလုံခြုံမှုနဲ့တရားဥပဒေစိုးမိုးမှုကိုအာမခံချက်မပေးသလိုအခြေခံလူမျိုးအဆောက်အအုံတွေနဲ့ပြန်လည်ထူထောင်ရေးအတွက်လိုအပ်တဲ့အကူအညီတွေကိုဖန်တီးပေးတာမျိုးအာမခံပေးတာမျိုးတွေလည်းမရှိကြဘူးလို့ဆိုပါတယ်။ဆန်းချတာဒီကအခုလက်ရှိအချိန်နဲ့တိုက်ပွဲတော့မရှိတလို့ပဲဒါပေမဲ့သူတို့ဒီယူအားမှာတတ်စခန်းချထားတဲ့ဟာကမယုတ်သိမ့်သေးဘူးမယုတ်သိမ့်နေယူအားကမယူအားထဲမှာကိုသူတို့ကတတ်စခန်းဆွဲထားတာအဲ့ဒါကြောင့်ပြန်လို့မရဘူးပြီးမလုံခြုံဘူးအခုအဲ့မှာဒေတာတွေမှာမိုင်းလက်ချာနေရှိတယ်ကျွန်းဝါတွေကအမခဏခဏမိတယ်ပြီးရင်ကျွန်တော်ဒီဟိုအချင်းနဲ့အเจ้าအမျိုးမျိုးကြောင့်သူတို့ယူအားကိုပြန်ပြီးတော့ကျွန်းဝါသွားရှာရင်မိုင်းနေမိတာရှိတယ်ဒါကြောင့်ကျွန်တော်ပြန်ဖို့ရတဲ့အချင်းနဲ့လုံးဝမပေးသေးဘူးအမျိုးလေးနေတော့ငင်းချမ်းရေးကိုအချင်းဆောက်တယ်အဲဒီဘက်ကငင်းချမ်းရေးဆွနုတဲ့အဖွဲ့ကလည်းအခါအားလျော်စွာသူတို့ကျွန်တော်တို့ကိုတည်င်းပို့ပါတယ်ဒါပေမဲ့ဒီနေ့ဒီချိန်ခါထိဘယ်လိုအခြေအနေမှာပြန်ရမယ်ဆိုတာကတော့ထုတ်ပြန်မှုမရှိသေးဘူးစစ်မှန်တဲ့ငင်းချင်းရေးနဲ့နိုင်ငံရေးဆွေးနွေးပွဲတွေအောင်မြင်မှုရရှိပြီးမှသာစစ်ဘေးရှောင် IDP တွေနဲ့ပြည်တွင်းနေရစွန့်ခွာသူ refugee တွေကိုနေရပြန်လည်နေရာချထားရေးဆောင်ရွက်ရမှာဖြစ်တယ်လို့စစ်ဘေးရှောင်ရေးလှုပ်ဆောင်နေသူတွေကထောက်ပြထားကြပါတယ်တစ်ဖက်မှာလည်းအခြေအနေအမျိုးမျိုးကြောင့်ဂျာကာလာတစ်ခုမှမိမိတို့ရဲ့သဘောဆန္ဒအရနေရက်ကိုပြန်လို့သူတွေရှိရင်လဲနိုင်ငံတကာအခွင့်အရေးတွေနဲ့အညီစီစဉ်ဆောင်ရွက်ပေးဖို့လိုအပ်တယ်လို့ဆိုကြပါတယ်။အစိုးရအဆက်ဆက်စစ်ဘေးရှောင်ပြည်သူတွေအရေးတာဝန်ယူဖြေရှင်းပေးနိုင်ခြင်းမရှိခဲ့တဲ့အပြင်ပုံမှုဆိုးရလာပြီးတော့မြန်မာနိုင်ငံရဲ့အခြေခံလူမှုပြဿနာတစ်ခုဖြစ်တည်ရှိနေပါတယ်။ Federal Democracy ပြည်ထောင်စုအတွင်းမှာအတူတကွငြိမ်းချမ်းစွာရှင်တွဲနေထိုင်နိုင်ဖို့အတွက်စစ်ဘေးရှောင်ပြည်သူတွေဟာနိုင်ငံတကာစံချိန်စံနှုန်းနဲ့အညီရေရှည်တည်တတ်တဲ့လူသားချင်းစာနာထောက်ထားမှုတွေရရှိဖို့လိုအပ်ပါတယ်။ဒါ့အပြင်နေရရင်ကိုဘေးကင်းလုံခြုံစွာလူကုန်သိက္ခာနဲ့အညီပြန်လည်နေထိုင်ဖို့အစီအစဉ်တွေအစိုးရတက်မရောဒေသတွင်းကအာဏာပိုင်တွေနဲ့အရက်ပတ်လူမှုအဖွဲ့အစည်းတွေကဖန်တီးဆောင်ရွက်ပေးကြဖို့လိုအပ်ပါတယ်ရှင်။